အိန္ဒိယနိုင်ငံနယူးဒေလီမြို့တော်မှာအောက်တိုဘာ23ရက်ကအိန္ဒိယရှိတဲ့လေတုညင်ညမ်းမှုကိုကြုံတွေ့ခဲ့ရတယ်လို့သိရပါဗျ။မြေရှုမြေပန်းပစ်ဖောက်မှုတွေနဲ့လယ်သမားတွေရဲ့ကောက်ပဲသီးနှံအကျဉ်းကျန်တွေကိုမြေရှုဖျက်ဆီးမှုကြောင့်လေတုညင်ညမ်းရတာဖြစ်ပါတယ်။ဒီလေတုညင်ညမ်းမှုဟာအခုနှစ်ဆောင်းရာသီအတွင်ပထမဆုံးအကြိမ်အဖြစ်အိန္ဒိယအရှိဆုံးအဆင့်ဖြစ်တယ်လို့လေတုအရေးအသွေးစောင့်ကြည့်လေ့လာသူတွေကပြောပါတယ်။လန်သွားလန်လာတွေဟာနှင်းဆယ်လူပေါင်းထောင်ချီကိုတည်ဆုံစေတဲ့အစိမ့်ရှိမြို့မုံတွေကိုဖျက်သန်းပြီးလုပ်ငန်းခွင်တွေကိုတွားရောက်လျက်ရှိပြီးလူအနည်းစုသာနှာခေါင်းစည်းတွေတက်ဆင်ထားကြပါတယ်။နယူးဒေလီမြို့တော်ဟာနှင်းဆယ်အနည်းရရှိတဲ့လေတုညင်ညမ်းမှုကြုံတွေ့နေရပြီးအထူးသဖြင့်အိန္ဒိယချင်းဒေသတွေကလယ်သမားတွေရဲ့ကောက်ပဲသီးနှံအကျဉ်းကျန်တွေကိုမြေရှို့ဖျက်ဆီးမှုကြောင့်ဖြစ်ပါတယ်။အခုနှစ်နိုဝင်ဘာ1ရက်မှာကြာရောက်မဲ့ဟိန္ဒူမီထုံးပွဲတော်ဒီပါဝလီကာလအတွင်းလေတုညင်ညမ်းမှုအစိုးရဆုံးဖြစ်နိုင်တယ်လို့ကျွမ်းကျင်သူတွေကခန့်မှန်းထားပါတယ်။